လာပါခင်ဗျာ Washington DC Bureau of View American တန်ကနေ2015ခုနှစ်ဇန်နဝါရီလ9ရက်ဘူလူးနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9နာရီကနေ9နာရီခွဲအထိတိုက်ရိုက်ထုတ်လွှင့်နေပါပြီ။ပြည်ချသွားတဲ့ Air Asia လေယာဉ်ရဲ့မိဘကိုရှာတွေ့ပြီလို့အင်ဒိုနီးရှားရှာဖွေရေးအဖွဲ့ကပြောပါတယ်။နိုင်ဂျီးရီးယားတောင်ပိုင်းမှာရေတံရုပ်ဖွင့်မှုအတွက် Shell ကုမ္ပဏီကရောကြီးပြီးအမြောက်အများပေးဖို့သဘောတူလိုက်ပါတယ်။ကချင်ပြည်နယ်မှာတစ်ခိုးထုတ်မှုနဲ့တရုတ်နိုင်ငံသားအများပြားကိုဖတ်ထားတဲ့အကြောင်းအစိုးရစစ်တပ်ကသတင်းထုတ်ပြန်ပါတယ်။ခုပထမဆုံးနောက်ဆုံးရနိုင်ငံကသတင်းတွေကိုတင်ပြပေးပါမယ်။အင်ဒိုနီးရှားနိုင်ငံဂျာဗာပင်လယ်ပြင်တွင်ဒီဇင်ဘာလ28ရက်နေ့ကပြတ်ကျသွားတဲ့ Air Asia လေကြောင်းအမှတ် 8531 ရဲ့လေယာဉ်အမိပိုင်းကိုတွေ့ပြီလို့အင်ဒိုနီးရှားရှာဖွေရေးနဲ့ကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူတွေကပြောပါတယ်။ Black Box လို့ခေါ်တဲ့လေယာဉ်ပြန့်နှံ့မှုမှတ်တမ်းတင်ကြိယာပါတဲ့လေယာဉ်အမိပိုင်းကိုတွေ့ပြီဖြစ်တဲ့အကြောင်းအင်ဒိုနီးရှားရှာဖွေရေးနဲ့ကယ်ဆယ်ရေးအေဂျင်စီအကြီးအကဲကသတင်းထုတ်တွေကိုဒီကနေ့ပြောလိုက်တာပါ။လေယာဉ်ပြတ်ကိုနေရာတိုးချဲ့ရှာဖွေမဲ့အကြောင်းအင်္ဂါနေ့မှာပြောပြီးလေယာဉ်ရဲ့အရေးပါတဲ့အစိပ်ပိုင်းကိုတွေ့တဲ့အကြောင်းသတင်းထုတ်ပြန်တာပါ။လေယာဉ်ဘယ်လိုပြတ်ကျသွားလဲဆိုတာနဲ့ပတ်သက်လို့အဲ့ဒီလေယာဉ်ပြန်တမ်းမှုမှတ်တမ်းတင်ကြိယာကနေတဆင့်သိနိုင်မှုစ조사အဖြေရှာကြမှာပါ။ဘော်နီယိုကျွန်းကမ်းလွန်ပင်လယ်ပြင်နဲ့ပြတ်ကျသွားတဲ့အဲ့ဒီလေယာဉ်ပေါ်မှာခီးတဲ့လေယာဉ်အမှုတန်းစုစုပေါင်း162ဦးပါသွားပါတယ်။လေယာဉ်ပြတ်ကနေအသက်ရှင်ကျန်ရစ်သူတယောက်မှမတွေ့ရတော့ဘဲအခုချိန်ထိအလောင်း39လောင်းပဲပြန်တွေ့ရပါသေးတယ်။ပြန်တွေ့တဲ့အလောင်းတွေဘယ်သူဘဝဖြစ်တယ်ဆိုတာခွဲခြားနိုင်မှုဩစတြေးလျမှုကင်းဆေးပညာရှင်တွေကအင်ဒိုနီးရှားအစိုးရကိုအကူအညီပေးနေပါတယ်။တာမန်အားဖြင့်နှစ်နာရီလောက်သာကြာမဲ့အင်ဒိုနီးရှားနဲ့စင်ကာပူအကြားပြန်တန်းနေတဲ့ Air Asia လေကြောင်းလိုင်းပိုင်း Airbus 320အမျိုးအစားလေယာဉ်ဟာခီးစဉ်တစ်ဝက်လောက်အကြောင်းမှာဘေးအန္တရာယ်ကျရောက်တဲ့ဆိုတဲ့သတိပေးအကြောင်းကြားချက်မရှိဘဲရုတ်တရက်ရေဒါပေါ်ကနေပျောက်သွားတာဖြစ်ပါတယ်။အမေရိကန်လူတော်နေရာစလုံးကို Republican Party ကထိန်းချုပ်ထားတဲ့ Congress လူတော်အသစ်အစည်းအဝေးအင်္ဂါနေ့ကစတင်ပြီးသမ္မတဘရက်အိုဘားမားရဲ့မူဝါဒတချို့ကိုပြောင်းပြစ်ဖို့ Conservative တွေကအခိုင်အမာတန်ဋိဌာန်ချထားကြပါတယ်။မျှော်လင့်ထားတဲ့အတိုင်းအငင်းပွားပွဲ Keystone XL ရေနံ Pipeline တည်ဆောက်ရေးကိုအတည်ပြုဖို့ဥပဒေမူကြမ်းတရက်ကို Republican အထက်လူတော်အမတ်တွေကတင်သွင်းပါတယ်။ဒီ Pipeline စီမံကိန်းဟာအလို့အကံ့တွေဖန်တီးပေးပြီး American တွေနဲ့စွန့်အင်ပိုင်းအမိခိုကင်းစီမဲ့လို့ထောက်ခံသူတွေကဆိုပါတယ်။ဒီမိုကရက်တစ်ပါတီဘက်ကကောင်းကင်သူတွေကတော့ဒီ pipeline ဟာတဘာဝပတ်ဝန်းကျင်ကပ်ဘေးဆိုင်မဲ့ကိစ္စဖြစ်တယ်လို့ပြောကြပါတယ်။ဒီဥပဒေတက်လာရင်ဗီဒီယိုအနာသုံးပြီးပယ်ချမယ်လို့သမ္မတအင်ဂျီတော်ကချက်ချင်းပဲတုံ့ပြန်ပါတယ်။အောက်လွှတ်တော်ဥက္ကဋ္ဌဖြစ်လက်ရှိဥက္ကဋ္ဌဖြစ်သူဂျွန်ဘေးနာကိုပဲလွှတ်တော်အမတ်တွေကပြန်ပြီးရွေးကောက်တင်မြှောက်ကြပါတယ်။ဒါပေမဲ့လည်း Republican Party တွေကပဲလွှတ်တော်အမတ်25ယောက်ကသူ့ကိုကန့်ကွက်မယ်ပြောကြပါသေးတယ်။မစ္စတာဘေးနာကစုစုပေါင်းမဲ့ရေအတွက်480မဲမှာ216မဲရပြီးပြိုင်ဘက်ဒီမိုကရက်တစ်ပါတီခေါင်းဆောင်နဲ့အောက်လူတော်ဥက္ကဋ္ဌအောင်နန်စီပလိုစီက164မဲပဲရပါတယ်။အမတ်နေရာ435နေရာရှိတဲ့အောက်လူတော်မှာ Republican Party က246နေရာရထားတာကြောင့်နှစ်ပေါင်း80အတွင်းအများဆုံးအရေအတွက်ရထားတာဖြစ်ပါတယ်။ကချင်ပြည်နယ်အတွင်းမှာတရားမဝင်တိုက်ခိုးထုတ်နေတဲ့တစ်ဖက်နိုင်ငံသားတွေနဲ့မော်တော်ယာဉ်တွေတစ်လုံးတွေကိုအစိုးရစစ်တပ်ကဖမ်းဆီးရမိထားတယ်လို့သတင်းထုတ်ပြန်ပါတယ်။အစိုးရတရင်မှာတစ်ဖက်နိုင်ငံသားလို့ပဲဖော်ပြထားပြီးဘယ်နိုင်ငံသားဆိုတာတိတိကျကျမပြောပေမဲ့ဒေသခံတွေကတော့တရုတ်နိုင်ငံသားတွေလို့ဆိုကြပါတယ်။မြန်မာနိုင်ငံသားအမျိုးသားအမျိုးသမီးအယောက်20နဲ့တစ်ဖက်နိုင်ငံသားအမျိုးသားအမျိုးသမီး119ဦးတို့နဲ့အတူတစ်ပါတဲ့မော်တော်ယာဉ်14စီးအပါဝင်မော်တော်ယာဉ်မျိုး482စီးကိုဖမ်းဆီးရမိထားတယ်လို့ဒီကနေ့ထုတ်သတင်းစာတွေမှာဖော်ပြထားပါတယ်။ဒါအပြင် KIA ကချင်အဖွဲ့စီးပွားရေးတာဝန်ခံတဦးလက်မှတ်ရေးထိုးခွင့်ပြုထားတဲ့တစ်ထုတ်လုပ်ခွင့်စာရွက်တွေကိုတင်စီရမိတယ်လို့လည်းသတင်းကဆိုပါတယ်။ဒါပေမဲ့လည်းအခုဖမ်းမိတဲ့နေရာတွေဟာ KIA နယ်မြေမဟုတ်ဘဲနေကြားဆောင်တပ်ရဲ့နယ်မြေဒေသဖြစ်တယ်လို့တစ်ဖက်စလုံးနဲ့နှိစက်တဲ့ဒေသခံတူက VOA ကိုပြောပါတယ်။နိုင်ငံသားတွေတရားမဝင်တစ်ခိုးထုတ်တယ်ဆိုတာဟာအစိုးရတပ်နဲ့ရောလူမျိုးစုလက်နက်ကိုင်အဖွဲ့တွေနဲ့ပါမဆက်ဆံဘဲနဲ့တော့မဖြစ်နိုင်ဘူးလို့ဒေသတွင်းကချင်ခေါင်းဆောင်တူက VOA ကိုပြောပါတယ်ခင်ဗျာ။ကုလသမဂ္ဂရဲ့မြန်မာနိုင်ငံလူ့ခွင့်ရေးအခြေအနေဆိုင်ရာအထူးကိုယ်စားလှယ် Miss Yan Healy ဟာဇန်နဝါရီလ9ရက်ဒီကနေ့မြန်မာနိုင်ငံမှာရောက်နေပါပြီ။ဇန်နဝါရီလ16ရက်နေ့ထိကြာမဲ့သူ့ရဲ့ဒုတိယကြိမ်ခီးစဉ်အတွင်းတခြားကိစ္စရပ်တွေနဲ့အတူရခိုင်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့ကလက်ရှိလူ့ခွင့်ရေးအခြေအနေဆိုင်ရာသတင်းအချက်အလက်တွေကိုကိုယ်တွေ့ရယူသွားမယ်လို့ကုလသမဂ္ဂကသတင်းထုတ်ပြန်ထားပါတယ်။ရခိုင်ပြည်နယ်မှာအိုးအိမ်ဆွတ်ခွာထွက်ပြေးသူတွေခိုလုံနေတဲ့စခန်းတွေနဲ့တီးခြားတည်ရှိနေရာတွေကိုသွားလည်လာပြီး2024ဇူလိုင်လပထမအကြိမ်ခီးစဉ်တုန်းကသူတွေ့ခဲ့တဲ့အခြေအနေတွေတိုးတက်နေပြီလားဆိုတာစမ်းစစ်သွားမယ်လို့ခီးစဉ်မစခင်မှာ Miss Yan Healy ကပြောထားပါဗျ။ရှမ်းပြည်မြောက်ပိုင်းမှာတော့ဘာသာရေးနဲ့လူမျိုးစုလူနည်းစုတွေရဲ့လူခွင့်ရေးအခြေအနေတွေကိုလေ့လာသွားမယ်လို့ဆိုပါတယ်။
အဲ့ဒီဒေသမှာပြိပခဆက်ဖြစ်နေတာကနေလိမ်မဲဆိုင်ရာနဲ့ကြားမအခြေခံအကြံဖက်မှုတွေရဲ့အခြေအနေနဲ့ပတ်သက်ပြီးလူပုဂ္ဂိုလ်အဖွဲ့အစည်းအသီးသီးနဲ့တွဲဆုံပြောဆိုမယ်လို့လည်းသူကပြောထားပါတယ်။ဒါအပြင်ဒီမိုကရေစီပြည်ပြင်ပြောင်းလဲရေးတွေရဲ့ဖြစ်ထွန်းထွက်မှုကိုလည်းစမ်းစစ်လေ့လာသွားမှာဖြစ်ပါတယ်။အမျိုးဘာသာသာသနာကာကွယ်ရေးဆိုင်ရာဥပဒေမူကြမ်း၄ခုနဲ့ပတ်သက်ပြီးထွက်ပေါ်နေတဲ့အရေးပါတဲ့လူခွင့်ရေးဆိုင်ရာစိုးရိမ်မှုတွေပေါ်အထူးအာရုံစိုက်လေ့လာသွားမယ်လို့ကုလသမဂ္ဂလူခွင့်ရေးကိုယ်စားလှယ်ကပြောထားပါဗျ။နိုင်ဂျီးရီးယားနိုင်ငံမှာရေနံတွေအကြောင်းဘေးဒဏ်သင့်ရသူတွေကိုတော်ဝင် Dutch Shell Company ကတခုကယောကြီးပေးလိုက်ပြီးအဲ့ဒါဟာအများဆုံးယောကြီးပေးကြည်အေးသဘောတူညီချက်လို့ယူဆကြပါဗျ။နိုင်ဂျီးရီးယားတောင်ပိုင်းဘူဒိုမျိုးကလူပေါင်း1000ခွဲကျော်ကိုတယောက်ကိုဒေါ်လာ3000ကျော်ယောကြီးပေးဖို့ Shell ကဒီကနေ့သဘောတူလိုက်တာပါ။2008ခုနှစ်ကနိုင်ဂျီးရီးယားမြေဝမ်းဒေသမှာရေနံယိုဖိတ်ထွက်ခဲ့တဲ့ဖြစ်ရပ်နှစ်ခုအတွက်အခုလိုရောကြီးပေးတာပါလူတဦးချင်းစီကိုပေးတဲ့ရောကြီးငွေဟာနိုင်ဂျီးရီးယားနိုင်ငံရဲ့အနေဆုံးလုခလာစာတတ်မှတ်ချက်နဲ့ဆိုရင်အကြံအဖျင်း3နှစ်စာဝင်ငွေပမာဏရှိပါတယ်3နှစ်ကြာတရားရင်ဆိုင်ခဲ့ပြီးတဲ့နောက်စုစုပေါင်းရောကြီးငွေအမေရိကန်ဒေါ်လာ 83.5 သန်းပေးဖို့သဘောတူတဲ့အထက်မှာလူမှုဝန်ဝိုင်းအတွက်ပေးမဲ့ဒေါ်လာတန်30ကျော်လည်းပါဝင်ပါတယ်အခုကြေးအေးသဘောတူညီချက်ရပေးမဲ့ရော်ကြီးဟာမူလကတောင်းထားတဲ့ဒေါ်လာ3400ပိုနေပြီမဲ့ Shell ကပထမဆုံးကန့်လန့်လာတဲ့တော့ဒေါ်လာ6000ကျော်ပိုများပါတယ်ခင်ဗျာဒုံးကြီးထိတ်ဖူးမှတက်နိုင်လောက်တဲ့အထိသေးငယ်တဲ့နျူကလ িয়ার လက်နက်ထုတ်လုပ်တဲ့နည်းပညာကိုမြောက်ကိုရီးယားကရသွားပြီးအရေးပါတဲ့အဆင့်ကိုရောက်သွားပုံရပြီလို့တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်အဲ့ဒီစွမ်းရည်ကိုမြောက်ကိုရီးယားကအခုချိန်ထိထုတ်မပြသေးဘူးလို့ဆိုပြီးအင်္ဂါနေ့မှာအဲ့ဒီသတင်းကိုတောင်ကိုရီးယားကကြေညာတာပါအမေရိကန်ပြည်ထောင်စုထိရောက်နိုင်တဲ့ဒုံးကျည်တွေထုတ်လုပ်တဲ့စွမ်းရည်မြောက်ကိုရီးယားမှာရှိတယ်လို့ယူဆကြပါတယ်မြောက်ကိုရီးယားဟာသူတို့ရဲ့ဒုံးကျည်တွေကဒဇင်းကိုမိုင်ပေါင်း4350နီးပါးကနေမိုင်6200ကျော်အထိရောက်အောင်အဆင့်မြင့်တင်ထားပြီးလို့ယုံကြည်ရကြောင်းမီမဖော်တဲ့ကာကွယ်ရေးဌာနတာဝန်ရှိသူတူကိုကိုးကားပြီးတောင်ကိုရီးယားယွန်ဟပ်သတင်းဌာနကဖော်ပြပါတယ်ဒါအပြင်အသုံးပြုပြီးသားနျူကလ িয়ার လောင်စာကြောင်းတွေကိုပြန်ပြုပြင်မွမ်းမံခြင်းအပြင်လက်လက်ထုတ်နိုင်တဲ့အဆင့်ရှိတဲ့ပလူတိုနီယမ်40ကီလိုဂရမ်လောက်ကိုလည်းမြောက်ကိုရီးယားရထားပြီလို့တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်။ယူရေနီယမ်အထူးအဆင့်မြင့်တန့်စင်တဲ့အစီအစဉ်တစ်ခုကိုလည်းလှုပ်ဆောင်နေတယ်လို့ဆိုပါတယ်။လေကြောင်းဆိုင်ရာလူညွေဥပဒေကိုချိုးဖောက်မှုအစိုးရရဲ့စုံစမ်းစစ်ဆေးမှုတွေကိုအနှောက်အယှက်ပေးမှုနဲ့ကိုရီးယားလေကြောင်းလိုင်းအကြီးအကဲရဲ့သမီးဖြစ်သူကိုတောင်ကိုရီးယားအစိုးရရှိနေတွေကတရားစွဲလိုက်ပါတယ်။လေရင်ပေါ်မှာအစာပြေပဲတမျိုးနဲ့ကြွေးပုံကိုမကျေနပ်လို့ပြဿနာလုပ်ခဲ့ပြီးတဲ့နောက်အခုလိုတရားစွဲခံရတာပါပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့ကလေရင်ပေါ်မှာမကဒမီယာပဲကိုပကံနဲ့မဟုတ်ပဲအိတ်နဲ့ထည့်ပြီးကြွေးတဲ့အတွက်လေရင်ထွက်ချိန်နှောက်နှေးအောင်လုပ်ခဲ့တယ်လို့လေရင်ဝန်ထမ်းအကြီးအကဲကလည်းအလုတ်ကနေထွက်ဖို့ပြောခဲ့တာတွေကြောင့်လေရင်မြန်တွင်းဝန်ဆောင်မှုလုပ်ငန်းအကြီးအကဲနဲ့အရာရှိဟောင်းတူးဖြစ်သူဟေသာချိုကိုဒီကနေ့မှပဲတရားစွဲလိုက်တာပါမစ်ချိုကိုယ်တိုင်ကလေကြောင်းလိုင်းတာဝန်တွေကနေနှုတ်ထွက်ခဲ့တယ်လို့လူသိရှင်ကလည်းတောင်းပန်ပါတယ်သူဟာထွက်ပြေးမဲ့အလားလားဒါမှမဟုတ်တက်တဲ့အထောက်ထားကိုဖျက်ဆီးမဲ့အလားလားရှိတယ်လို့ဆုံးဖြတ်ပြီးဒီဇင်ဘာလ30ရက်နေ့ကလေးကတရားရုံးကနေထိမ့်သိမ့်ထားတာပါမစ်ချိုဟာသူ့ရဲ့ထိမ့်မနိုင်သေးမယ့်ဒေါသနဲ့လေရင်ဘေးကင်းလွန်ညွန်ရေးကိုချိန်ချောက်တယ်လို့အစိုးရဒုတိယရှေ့နေချုပ်ကင်ချန်ဂီကသတင်းထုတ်တွေကိုဒီကနေ့ပြောပါတယ်လေကြောင်းလိုင်းကလက်ရှိဝန်ထမ်းတယောက်ကိုလည်းတက်တဲ့တွေကိုဖျက်ဆီးမှုအစိုးရရဲ့စုံစမ်းစစ်ဆေးမှုတွေကိုဆွတ်ဖက်မှုနဲ့တရားစွဲထားတယ်လို့မစ္စတာကင်ကပြောပါတယ်နှင်းတွေနဲ့ရေခဲအောင်အေးတဲ့ရာသီဥတုကြောင့်အမေရိကန်ပြည်ထောင်စုနေရာတော်များများမှာခရီးသွားလာတာတွေရပ်ဆိုင်းခဲ့ရတမမို့အခက်အခဲတွေ့ခဲ့ကြရပါတယ်။အင်္ဂါနေ့ကဝါရှင်တန်ဒီစီမြို့တော်မှာလေးလက်မလောက်အထိနှင်းတွေကျခဲ့တာပါ။ထင်မှတ်ထားတာတဲ့ပုံများတဲ့နှင်းကြောင့်နယူးယောက်မြို့တော်ဝန်ဟောင်းမာရီယိုကူအိုမိုရဲ့ဇပနအခမ်းအနားတက်ရောက်မဲ့အမေရိကန်ရှင်နေချုပ်အဲရစ်ဟိုလ်ဒါရဲ့ခီးစဉ်လည်းဖျက်လိုက်ရပါတယ်။ရှီကာဂိုမြို့မှာတော့ဒီကနေ့အေးအေးတက်အကြီးအကျယ်လွန်ခဲ့ဖို့ရှိနေတာကြောင့်အရေးကြီးတဲ့ဆက်ကလုပ်တွေကိုစောင့်ကြည့်စစ်ဆေးမှုတွေလုပ်နိုင်ဖို့အင်္ဂါနေ့ညနေခင်းကစပြီးမြစ်ထိုင်အင်ဂျင်ဆက်တွေကိုတညာလုံးဆက်နိုးထားဖို့နဲ့ဝန်ထမ်းတွေကိုအသင့်ပြင်ထားဖို့အီလီနွိုင်းပြည်နယ်မြစ်ထားပို့ဆောင်ရေးအရာရှိတွေကဆုံးဖြတ်ကြပါတယ်။အမေရိကန်အရှေ့ပိုင်းနဲ့အနောက်လယ်ပိုင်းဒေသအတော်များများမှာလာမယ့်နှစ်ရက်အတွင်းပိုပြီးအေးလိမ့်မယ်လို့တွက်ထားကြပါတယ်ခင်ဗျာ။ကုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ်။Republican အများစုဦးဆောင်တဲ့ American Congress လွှတ်တော်နှစ်ရစလုံးဟာမနေ့ကပဲ2015ခုနှစ်တည်းပထမဆုံးနေ့ဖြစ်လုပ်ငန်းတာဝန်တွေကိုစပြီးတော့ထမ်းဆောင်ပါပြီ။လွှတ်တော်ပထမနေ့မှာပဲ Republican Party အတွင်းနိုင်ငံရေးကြသဘောထားကွဲလဲတာတွေကိုတွေ့မြင်နိုင်တယ်လို့အထက်လွှတ်တော်ကအဆိုပြုတဲ့ပထမဆုံးဥပဒေမူကြမ်းပေါ်သမ္မတ Obama ကဗီတိုအာနာနဲ့ပယ်ချမယ်ဆိုတဲ့ချိန်ချောက်ပြောဆိုတာတွေလည်းရှိပါတယ်။မကယ်ပေါ့မန်းသတင်းကိုကိုသိန်းထိုက်ဦးကတင်ပြပါမယ်ခင်ဗျာ။ The Honorable John A. Boehner of the State of Ohio.having received a majority တော်ပြန်စခြင်းမှာပဲအောက်လွတ်တော်ဥက္ကဋ္ဌအဖြစ် Republican အောက်လွတ်တော်အမတ်ဂျွန်ဘိန်နာက
တတိယအကြိမ်အလွယ်တကူရွေးချယ်ခံခဲ့ရပါတယ်သူဒီမိုကရက်ပါတီနဲ့တိတ်ကိုအပြေးယူညှိနှိုင်းလွှမ်းနေဆိုပြီးသဘောထားတင်းမာတဲ့ကွန်ဆာဗေးတစ်တွေကဆွဆွဲထားပါတယ်ဒါကြောင့်လည်းအနိုင်ရတယ်ဆိုပေမဲ့လည်းသူ့ကိုမထောက်ခံပဲတခြားသူတွေကိုမဲပေးခဲ့တဲ့သူဒါမှမဟုတ်မဲမပေးဘဲနေခဲ့ကြသူရီပဘလီကန်အမတ်နှစ်ဒါဇင်လောက်တော့ရှိခဲ့ပါတယ်အထက်လွှတ်တော်မှာတော့ဒုသမ္မတဂျိုးဘိုင်ဒန်ကရွေးချယ်ခံအထက်လွှတ်တော်အမတ်အဖြစ်ချမ်းသစ်စာကျင်းဆိုပါတယ် That you will bear true faith and allegiance to the same that you take No about the Denver you got where doing and ရခဲ့တဲ့ Republican ဘက်ကအမတ်တွေတော်တော်များများလဲမနေ့ကတွေးရပါတယ် Republican အထက်လွှတ်တော်မှာ Mitch McConnell ကအထက်လွှတ်တော်လူများစုခေါင်းဆောင်ဖြစ်လာခဲ့ပါတယ်သူကအခုလိုပြောပါတယ် We recognize the enormity of the task before us.We know a lot of hard work away. သူလေးနဲ့ထားထန်းဆောင်ရမယ့်တာဝန်တွေကျွန်တော်တို့မှာရှိနေတယ်ဆိုတာသတိထားမိပါတယ်။ခက်ခဲတဲ့တာဝန်တွေရှေ့မှာရှိနေပါတယ်။ဒီချိန်ထဲမှာအခွင့်အလမ်းကောင်းနေတယ်အများကြီးဆိုတာကျွန်တော်တို့သိပါတယ်။ကျွန်တော်တို့ထန်းဆောင်ပြီးမှမယ့်တာဝန်တွေနဲ့ပတ်သက်လို့တကယ်ပဲအကောင်းမြင်မျှော်လင့်မိပါတယ်။တဲလွတ်တော်မှာမစ်မက်ကော်နယ်အကောင်းမြင်မျှော်လင့်နေဆိုတာတကယ်ဖြစ်နိုင်မဖြစ်နိုင်ဆိုတော့အမေရိကန်ပင်လယ်ခွေ့ပြည်နယ်တွေကရေနံတွေကနေဒါနိုင်ငံကိုတင်ပို့ရေးထောင်းငွေပိုက်လိုင်းဖောက်လုပ်မယ့်အစီအစဉ်အထက်လွတ်တော်ကစဉ်းစားဆိုပြတဲ့အခါမှာအဆုံးအပြတ်ပေးပါလိမ့်မယ်။ပြည်ခဲ့တဲ့နှစ်အတွင်းကဒီမိုကရက်အများစုလွှမ်းမိုးတဲ့ထဲလွတ်တော်ကဒီ Keystone XL ဓာတ်ငွေပိုက်လိုင်းဖောက်လုပ်မယ့်အစီအစဉ်ကိုပယ်ချခဲ့ပါတယ်။တကယ်လို့လွတ်တော်ဘက်ကဒီပြုမယ်ဆိုရင်တော့သမ္မတဥပမာကပီရိုအာနာနဲ့ပယ်ချမယ်လို့မနေ့ကပဲအင်ပြူတော်ကပြောဆိုပါတယ်။ဒါပေမဲ့လည်း Republican အမတ် John Hoven ကသူတို့ဘက်ကတော့လက်မလျှော့သေးဘူးလို့ဆိုပါတယ် With Canada and US working together we can produce more energy American ပြည်ထောင်စုနဲ့ကနေဒါအကြအတူလက်တွဲဆောင်ရွက်ပြီးကျွန်တော်တို့ဝယ်လိုအားထက်ပိုပြီးစွမ်းအင်တွေထုတ်လုပ်နိုင်ပါလိမ့်မယ်ဒါကမိသားစုစီးပွားရေးလုပ်ငန်းတွေကိုကူညီပြီးကျွန်တော်တို့စီးပွားရေးအများနဲ့ရှင်ပြိုင်ရမှာအထောက်အကူဖြစ်စေမှာပါဒီလိုလုပ်ရင်ရုရှားနဲ့အီရန်အပေါ်မှာလည်းအကြီးအကျယ်ဖိအားပေးပြီးသားဖြစ်သွားပါလိမ့်မယ်ပိုင်လိုင်းဖောက်လို့ရေးအစည်းအဝေးကိုဒီမိုကရက်ပါတီအတွင်းကအဓိကဖော်ဝင်နေဖြစ်တဲ့သဘောအပေါ်ဝင်ချင်းထိန်းသိမ်းလှုပ်ရှားသူတွေကကန့်ကွက်နေပါတယ်ဒီကိစ္စကိုအခြေခံပြီးကွဲပြားမှုတွေနိုင်ငံရေးအရသူ့ဘက်ကိုပဲယက်တီချက်တွေကိုလွှတ်တော်ရဲ့ပထမနေ့မှာမြင်တွေ့နေရတယ်ဆိုပြီးနိုင်ငံရေးစမ်းသစ်သူတူဖြစ်တဲ့ဝီလန်ဟောဝဲလ်ကသုံးသပ်ပါတယ် For the most part I think what we're going to see is continued ရှင်းနေမှုများတာကတော့လွှတ်တော်အတွင်းမှာရှင်းမတိုးနောက်မဆုတ်အခြေအနေတွေဆက်ပြီးပေါ်လာပါလိမ့်မယ်အရင်ကတစ်ဖက်တည်းကပဲရှေ့ဆက်မတိုးတာပါအခုတော့သမ္မတဥပမာနဲ့ဒီမိုကရက်တစ်ပါတီကအစပြုလှုပ်ချင်တဲ့ဥပဒေအဖြစ်ပြဋ္ဌာန်းနေတဲ့ကိစ္စတွေအပေါ်ဆက်ပြီးမဆောင်ရွက်နိုင်အောင်လွတ်တော်နေရာစလုံးကရပ်ဆိုင်းထားတာမျိုးပိတ်ပင်တာတွေဖြစ်လာနိုင်ပါတယ်ပြီးခဲ့တဲ့၄နှစ်အတွင်းကတော့အမေရိကန်လွတ်တော်အတွင်းကွဲလွဲချက်တွေဟာ Republican လွှမ်းမိုးတဲ့အောက်လွတ်တော်နဲ့ဒီမိုကရက်လွှမ်းမိုးတဲ့ထက်လွတ်တော်အတွင်းမှာသာရှိခဲ့တာပါအခုတော့နိုင်ငံရေးကွဲလွဲချက်တွေကသမ္မတအင်ပြူတော်နဲ့လွတ်တော်ကြားမှာတွေ့နေရကြောင်းပါခင်ဗျာကမ္ဘောဒီးယားနိုင်ငံမှာ2014ခုနှစ်အတွက်ထက်တန်းကျောင်းစာမျိုးပွဲဖြေကြတဲ့ကျောင်းသား9000လောက်ထဲကထက်ဝက်ကျော်ဟာဆူဆူရွရွစာမျိုးပွဲကျကြပါတယ်။ကမ္ဘောဒီးယားနိုင်ငံရဲ့ရိုးရင်းပျက်စီးနေတဲ့ပညာရေးစနစ်ကိုပြုပြင်တဲ့ပထမအဆင့်အနေနဲ့စာမျိုးပွဲမှာခိုးကြတာကိုအာဏာပိုင်တွေကအရေးယူခဲ့တာကြောင့်အခုလိုဆိုးရွားတဲ့ရလဒ်တွေထွက်လာတာပါ။ဒီအကြောင်း VOA သတင်းတော် Robert Carmichael ပနောမင်မျိုးကနေသတင်းပေးပို့ထားတာကိုကိုဇော်ဝင်းလိုင်ကတင်ပြပါမယ်ခင်ဗျာ။စာမျိုးပွဲအတွင်းခိုးကြတာတွေကိုအရေးယူမှုကကြီးမားတဲ့အကျိုးသက်ရောက်မှုတွေရှိခဲ့ပါတယ်။အောက်တိုဘာလအတွင်းဒုတိယအကြိမ်ဆာမွေးပွဲပြန်လည်ဖြေဆိုခွင့်ပြုခဲ့တဲ့ကြားကပဲ2014ခုနှစ်အတွက်အထက်တန်းဆာမွေးပွဲတွေမှာကျောင်းသား60ရာခိုင်နှုန်းကျခဲ့ပါတယ်2015ခုနှစ်မှာဆာမွေးပွဲဖြေကျမဲ့သူတွေကလည်းဒါကိုသတိထားမိကြပါတယ်ဆာမွေးပွဲအတွင်းခိုးခြားခွင့်မရှိတော့ဘူးဆိုတဲ့အတွက်တက္ကသိုလ်ဝင်ခွင့်ရရေးဆာမွေးပွဲအောင်နိုင်ဖို့သူတို့ဟာသူတို့ကြိုးစားကြရမယ်ဆိုတာသူနဲ့သူ့အတန်းပေါ်တွေသဘောပေါက်ကြတဲ့အကြောင်းအထက်တန်းနောက်ဆုံးနှစ်ကျောင်းသားရတနာကပြောပါတယ်policy အသေးအရာကျွန်တော်တို့အနေနဲ့အရင်လိုအပြင်ထွက်တာတွေဘာတွေသိမ့်မလုပ်တော့ပဲစာပို့ကြိုးစားဖို့လိုပါတယ်။နောက်ပြီးတော့ဆံမွေးပွဲကာလအတွင်းမှာလည်းပတ်စံသိမ့်မတုံးပြစ်တော့ဘူးပေါ့ဗျာ။ဒီပညာရေး policy ကိုတော့ဆယ်စုနှစ်တစ်ခုလောက်ဒုတိယဗန္ဒာရေးဝန်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးမနစ်ကမှပညာရေးဝန်ကြီးအဖြစ်ခန့်အပ်တာဝန်ပေးခံလဲရတဲ့ဟန်ချွန်နာရုံးကစတင်အကောင့်ထဲပေါ်လိုက်တာပါ။ပညာရေးစနစ်ကိုပြုပြင်တာကကမ္ဘောဒီးယားနိုင်ငံဖွံ့ဖြိုးမှုအတွက်အရေးပါတဲ့အချက်ဖြစ်တယ်လို့သူကပြောပါတယ် So the most important factor is that the school skill mismatch in Cambodia and it becomes အရေးကြီးဆုံးအချက်ကတော့ကမ္ဘောဒီးယားနိုင်ငံမှာအရေးချင်းပြည့်မီတဲ့ဝန်ထမ်းတွေမရှိတဲ့ကိစ္စပဲဗျဒီလိုမျိုးအရေးချင်းပြည့်တဲ့သူတွေမရှိတဲ့အတွက်တိုင်းပြည်ဖွံ့ဖြိုးမှုနဲ့နိုင်ငံခြားကနေပြီးတော့ဓာတ်ရိုက်ရင်းနှီးမြှုပ်နှံမဲ့သူတွေရောက်လာဖို့အတွက်အဟန့်တားတွေဖြစ်စေတယ်ဆိုတော့ဒီရင်းနှီးမြှုပ်နှံသူတွေဒီကိုလာကြတယ်အရေးချင်းပြည့်မီတဲ့ဝန်ထမ်းအလုံးလောက်မရှိဘူးဒါပေမဲ့ကျောင်းသားတွေဘက်ကပြန်ကြည့်တော့လဲဘွဲရတွေအများကြီးရှိတယ်အလုပ်မရကြဘူးဒါကတိုင်းပြည်တော်များများမှာဖြစ်နေတဲ့အရေးချင်းကွာဟချက်တွေပါ
policy တွေအရာကမ္ဘောဒီးယားနိုင်ငံမှာရှိတဲ့ကျောင်းသား၃သန်းနီးပါးအတွက်ဆရာဆရာမတွေကိုတိုးတက်ကောင်းမွန်တဲ့သင်တန်းပို့ချပေးတာကျောင်းအုပ်ချုပ်ရေးကောင်းမွန်အောင်လှုပ်ဆောင်တာဝေဖန်သုံးသပ်နိုင်စွာမြင့်မားအောင်နဲ့ပုံစံတွေအပြေရှားတတ်အောင်တိုးမြင့်လှုပ်ဆောင်ပေးတာတွေပါဝင်ပါတယ်။လှစာနဲ့နေတဲ့ဆရာဆရာမတွေကိုလှစာတိုးမြင့်ပေးပြီးအစိုးရရဲ့ပညာရေးအသုံးစရိတ်ကိုလည်းဒေါ်လာတန်း440အထိတိုးမြင့်သုံးဆွဲသွားမယ်လို့ဆိုပါတယ်။ဒါပေမဲ့ကမ္ဘောဒီးယားပညာရေးစနစ်မှာပြည်ပြင်းပြောင်းလဲမှုတွေအများကြီးလှုပ်ဆောင်ဖို့လိုနေပါသေးတယ်။ဥပမာအဖြစ်ကျောင်းသား46ယောက်တိုင်းမှာဆရာဆရာမတစ်ယောက်ပဲရှိတဲ့ပမာဏဟာလည်းအာဖရိကတိုက်ပင်ပနိုင်ငံတွေထဲမှာအဆိုးဆုံးဖြစ်ပါတယ်။ပညာရည်အတွင်းမြန်မာပြည်ကြောင်းထွက်တဲ့နှုံရော့ကြရေးဆောင်ရွက်ဖို့အတွက် ADB အာရှဖွံ့ဖြိုးရေးဘဏ်ကဒေါ်လာတန်း90အကူအညီပေးမှာဖြစ်ပါတယ်။အစိုးရကပညာရည်အသုံးစရိတ်တိုးမြင့်လာတာကိုကြိုဆိုကြောင်း ADB အရာရှိဆိုပီယာမားကပြောပါတယ်။ဒါပေမဲ့အစိုးရအသုံးစရိတ်ရဲ့1900ခန့်နှုန်းသာရှိတဲ့အတွက်ဒါဟာနည်းနေသေးတယ်လို့ဆိုပါတယ်။ဒီပြည်ပြင်ပြောင်းလဲမှုတွေအောင်မြင်ဖို့အတွက်အစိုးရရဲ့ကြောတော့နောက်ခံပေးမှုအပြင်ကျောင်းသားတွေမိဘတွေပုဂ္ဂလိကကဏ္ဍတွေကပါပူးပေါင်းပါဝင်ဆောင်ရွက်ကြဖို့လိုအပ်မှာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကို VOA ကအင်တာနက်အစမျက်နှာမှာလည်းဖော်ပြပေးထားပါတယ်မိုဘိုင်းဖုန်းကဆိုရင်တော့ VOA မြန်မာပိုင်းရဲ့မိုဘိုင်းဝက်ဘ်ဆာမျက်နှာမှာနားဆင်ကြည့်ရှုလို့ရပါတယ် VOA အစီအစဉ်တွေနဲ့ပတ်သက်ပြီးတော့အကြံပြုချင်တယ်ဆိုရင်တော့အီးမေးလ်ကတစ်ဆင့်စာရေးသားအကြံပြုနိုင်ကြပါတယ်ရှင်2025ခုနှစ်အတွင်းရုရှားနိုင်ငံရဲ့စီးပွားရေးဟာအကြက်တဲတွေပိုများလာနိုင်တယ်ဆိုတဲ့ခန့်မှန်းမှုတွေရှိနေပေမဲ့ရုရှားလူမျိုးတော်များများကတော့နှစ်တစ်ကိုမျောလင့်ချက်တွေရှင်လန်းတက်ကြွမှုတွေနဲ့ကြိုးဆိုကြပါတယ်ရူဘယ်ဈေးတွေထိုးကျလာတဲ့အတွက်ရုရှားပြည်သူအများစုကသူတို့ရှိရေးအတွက်စီးပွားရေးတည်ငြိမ်တာကိုလိုလားနေကြပါတယ်ဒီချိန်ထဲမှာပဲအနောက်နိုင်ငံတွေနဲ့ဆက်ဆံရေးတင်းမာမှုတွေကြောင့်ရုရှားနိုင်ငံသားတွေရဲ့မျိုးချစ်စိတ်ကိုပိုပြီးနိုးကြားစေတာမျိုးတွေလည်းတွေ့ရတဲ့အကြောင်းဗီဝီဒရီနော့ဇလဆာဟုတ်သတင်းပေးပို့ထားတာကိုနောက်လောက်ကပြောပြမှာပါခင်ဗျာရုရှားနိုင်ငံမော်စကိုမြို့ကယင်ပြင်းနီးလို့ခေါ်တဲ့ Red Square မှာမီရှူမီပန်းတွေဖောက်ရင်ရုရှားပြည်သူတွေနှစ်သစ်ကိုစိတ်အားတက်ကြွစွာကြိုဆိုခဲ့ကြပါတယ်။ရုရှားနိုင်ငံရဲ့ကောင်းစားခဲ့တဲ့အချိန်တွေကိုပိုးပြီးအမတ်ရစေတဲ့အချိန်လည်းဖြစ်ပါတယ်။ရုရှားနိုင်ငံအတွက်အကောင်းဆုံးကိုကျွန်တော်တို့မျှော်လင့်ပါတယ်။ရုရှားကအမြဲတမ်းအကောင်းဆုံးအင်အားအကြီးဆုံးဖြစ်တဲ့အတွက်ကျွန်တော်တို့နိုင်မှာပါ။ရုရှားကအုပ်ချုပ်မှာပါ။ဒါပေမဲ့လည်းရန်နံစေးကြတာနဲ့အနောက်နိုင်ငံတွေရဲ့စီးပွားရေးပိတ်ဆို့မှုတွေကြောင့်ရုရှားနိုင်ငံဖို့ဒီနှစ်အတွင်းစီးပွားရေးကျဆင်းမှုတွေနဲ့ရင်ဆိုင်ရဖို့ရှိနေပါတယ်။ရုရှားရူဘယ်ငွေဈေးတန်ဖိုးကလည်းအနောက်နိုင်ငံငွေကြေးတန်ဖိုးတွေထက်တစ်ဝက်လောက်ကိုဈေးကျသွားတဲ့အတွက်တာမန်ပြည်သူတွေအတွက်အခက်အခဲတွေဖြစ်စေခဲ့ပါတယ်။ကျွန်မကငွေကြေးလက်လက်နှုန်းကိုနေတိုင်းကြည့်ပါတယ်။ငွေကြေးတန်ဖိုးတွေတက်လိုက်ကျလိုက်ဖြစ်နေတာကကျမအတွက်တော့အတော့ကိုစိတ်ဝင်စားစရာကောင်းနေတာပါ။ဒါပေမဲ့လည်းကျမအပေါ်ဘလို့အကျိုးသက်ရောက်မှုမျိုးမှတော့မရှိပါဘူး။ကို့မှာဘာမှမရှိရင်ဘာမှလည်းဆုံးရှုံးဖို့မရှိဘူးလေ။ရှေ့မှာအခက်အခဲတွေရင်ဆိုင်ရဖို့ရှိတဲ့အကြောင်းရုရှားသမ္မတပူတင်ကိုယ်တိုင်ကလည်းသူ့ပြည်သူတွေကိုသတိပေးသွားပါတယ်။လာမယ့်နှစ်အတွင်းအခက်အခဲတွေကိုကျုပ်တို့တွေအတူဖြေရှင်းရလိမ့်မယ်။နောက်ပြီးဒီနေ့ကကျုပ်တို့ရဲ့ဆုံးဖြတ်ချက်တွေအတိုင်းလုပ်ကင်ခဲ့တဲ့အပေါ်မူတည်ပြီးရလတ်တွေထွက်လာမှာပါ။ဒါတွေကလူတယောက်ချင်းစီရဲ့ကြိုးပမ်းအားထုတ်မှုအပေါ်မူတည်ပြီးထိရောက်မှုတီထွင်ဖန်တီးမှုရဲ့ရလဒ်တွေဖြစ်လာမှာပါ။ဒါကလွဲလို့လုပ်เสียတခြားနည်းလမ်းမရှိပါဘူး။ဒါပေမဲ့လည်းဒီအခက်အခဲတွေမကြခင်ကြော်လွားသွားနိုင်မယ်လို့မစ္စတာပူတင်ပြောဆိုနေတဲ့အချိန်ထဲမှာပဲအတိုက်ခံတွေဖက်ကတော့ရုရှားအတွက်မဲမောင်တဲ့အနာဂတ်ကိုခန့်မှန်းနေကြပါရဲ့။ဆုံးသက်ကနီးလာပါပြီ။နိုင်ငံခြားဆုံးမှုမျက်စိတမိတ်လောက်သာလိုတော့တာပါ။ကျွန်တော်ကတော့အဲ့လိုပဲခံစားမိပါတယ်။ဒါကြောင့်လေလူတွေလမ်းပေါ်ထွက်လာပြီးအခြေအနေတွေကိုအပြောင်းလဲလုပ်ဖို့တောင်းဆိုလာရင်ကျွန်တော်တို့ကလည်းပါဝင်အားပြည့်မှာပါ။ဒါကြောင့်2015ကအတော့ကိုအရေးကြီးတဲ့နှစ်လို့ပြောရမှာပါ။တမိုင်းတွင်မဲ့နှစ်လို့တောင်ပြောနိုင်ပါလိမ့်မယ်။ရုရှားဗဏ္ဍာရေးအရာရှိတွေကတော့အားစိုက်မှုတချို့လုပ်ရင်းနဲ့စီးပွားရေးပြက်ကင်းကိုရှောင်ရှားနိုင်လိမ့်မယ်လို့ပြောပါရယ်။ဘလို့တိုးတက်မှုမှမဆိုဒေတာရင်းကစီးပွားရေးလုပ်ငန်းငယ်လေးတွေတောင်မှဈေးကွက်ကိုအားကောင်းအောင်လုပ်နိုင်ပါရယ်။ဥပမာဗျာဥရောပကစီးပွားရေးပြည့်စုံမှုတွေထပ်တိုးဖို့အတွက်မဲပေးဆုံးဖြတ်ရပါလိမ့်မယ်။နောက်ပြီးစီးပွားရေးပိတ်ဆို့မှုထပ်လုပ်မဲ့အခြေအနေမျိုးတွေထပ်ဖြစ်အောင်ရုရှားကထပ်မလုပ်ရင်တော့အဲ့ဒီကနေကျွန်တော်တို့ရလက်ကောင်းတွေထွက်လာမှာပါလက်တလောလောက်ထားတဲ့လူထုစစ်တမ်းကောက်ယူမှုအရသမရပူတင်ကိုလူထုထောက်ခံမှု90ရာနဲ့80ရာခိုင်နှုန်းထိရနေတာကိုတွေ့ရပါတယ်ပြီးခဲ့တဲ့မတ်လအတွင်းရုရှားတို့တိုက်ခိုက်သိမ်းယူသွားခဲ့တဲ့ရုရှားစကားပြောကြတဲ့ခရိုင်းမီးယားဒေသကအများဆုံးထောက်ခံမှုရနေတာကိုတွေ့ရပါတယ်ဒါပေမဲ့လည်းအဲ့ဒီအချိန်ကစလို့အဲ့ဒီဒေသကလူတွေအဖို့ရင်းနဲ့လက်စီမီပြတ်တောက်မှုတွေနဲ့ရင်ဆိုင်နေရတာပါ
ကျမတို့ကမြို့သူမြို့သားတွေနဲ့အတူနှစ်သက်ကိုကြိုဆိုဖို့နဲ့သမ္မတပူတင်ကိုတွေ့ရဖို့ရင်းပြင်ကိုလာကြတာပါကျမတို့အိမ်ကလျှက်စစ်မီတွေဖျက်လိုက်မယ်လို့သူတို့ကပြောပါတယ်ဒါပေမဲ့ကျမတို့ကသမ္မတပူတင်ကိုမြင်မှုကျင်တယ်လေဒါကြောင့်ကျမတို့လာခဲ့တာပေါ့ခရိုင်းမီးယားဒေသကိုရုရှားတို့ကတိုက်ခိုက်သိမ်းယူလိုက်တဲ့အပြင်ယူကရိန်းအရှေ့ပိုင်းကခွဲထွက်ရေးသမားတွေကိုမော်စကိုက၆ခန်းအားပေးနေတဲ့အတွက်အနောက်နိုင်ငံတွေကဒီလုပ်ရက်ကိုရှုံချကြပြီးရုရှားစီးပွားရေးကိုလည်းအကြအသေးဖြစ်စေခဲ့တာပါရုရှားလူမျိုးတချို့ကတော့ဒီအခြေအနေတွေကိုတည်တည်ငြိမ်ငြိမ်ပဲလက်ခံကြပါရယ်ကျောင်းသူကလေးအာနာစတာစီယာကတော့ခုလိုပြောပါရယ်ခုလိုအခြေအနေမျိုးမှာရောက်နေပြီမဲ့လဲကျမတို့ကအကောင့်မြင်တဲ့အလေအချင်ရနေပါပြီဘယ်ကြီးမော်ဒန်ရင်တော့ယူသွားဖို့ပဲရှိတော့တာပေါ့ရှင်တချို့ကလည်းအခြေအနေအရရက်ကိုဟာတရညာနဲ့လက်ခံကြပါရယ်ဒီအစ်ဆိုရလိုပေါ့သူကဆန်တာကလော့စ်ကိုခရစ်မတ်လက်ဆောင်အဖြစ်တစ်ခါမှမတုံးရသေးတဲ့သမရတစ်ကိုပို့ပေးပါလို့တောင်းဆိုလိုက်ပါတယ်တဲ့ဒီလက်ဆောင်ထုတ်ထဲမှာသူ့ကိုမကြိုက်ရင်ပြန်ပို့လို့ရတဲ့အလက်မှတ်လဲတစ်ခါတည်းထည့်ပေးလိုက်ပါလို့ဆိုသွားပါတယ်ရှင်ဆိုနီနဲ့တခြားကုမ္ပဏီကြီးတွေရဲ့လူမျိုးရေးစနစ်တွေကိုချိုးဖောက်ခံရပြီးတဲ့နောက်စားသုံးသူတွေနဲ့အဖွဲ့အစည်းကြီးတွေရဲ့အချက်လက်တွေဘေးကင်းလုံခြုံရေးကိုစိုးရိမ်လာကြပါတယ်အစသုံးသူတွေအတွက်အလင်ခံရတာနဲ့အကူခံရတာတွေကအကြီးမားဆုံးအန္တရာယ်ဖြစ်နေသေးတယ်လို့ကုမ္ပဏီတွေအတွက်လည်းအချက်လက်လုံခြုံရေးဆိုင်ရာချိန်ချောက်မှုအစ်စ်တွေကိုကြုံနေရပါတယ်။ဒီလိုသတင်းတော့ Mike O'Sullivan က Los Angeles ကနေသတင်းပေးပို့ထားတာကိုကိုကြီးချန်းကပြောပြပါမယ်ခင်ဗျာ။ Christmas နေ့မှာ Sony PlayStation စနစ် Hacker တွေရဲ့ပြင်မှတ်ထားတိုက်ခိုက်တာကိုခံခဲ့ရပါတယ်။ကုမ္ပဏီအနေနဲ့ပြီးခဲ့တဲ့လကပဲ Hacker တွေရဲ့တိုက်ခိုက်မှုခံခဲ့ရပြီးအချက်လက်တွေကိုအများပြည်သူရှေ့ထုတ်ပြခံခဲ့ရပါတယ်။အဲ့ဒီတိုက်ခိုက်သူတွေက Sony ရုပ်ရှင်ထုတ်လုပ်ရေးရဲ့မြောက်ကိုရီးယားခေါင်းဆောင် Kim Jong-un ကိုဟာသလုပ်ထားတဲ့ The Interview ဇာတ်ကားကိုမကျေနပ်လို့လှုပ်ဆောင်ခဲ့တာပါ American တာဝန်ရှိသူတွေကတိုက်ခိုက်မှုနောက်ွယ်မှာမြောက်ကိုရီးယားရှိတယ်လို့ဆွဆွဲခဲ့ပေမဲ့မြောက်ကိုရီးယားကတော့ပယ်ချခဲ့ပါတယ်တချို့တွေကတော့တကူတော်ဟက်ကာတွေကလှုပ်ဆောင်ခဲ့တာလို့ပြောဆိုပြီးအခုလိုလုံခြုံရေးချိုးပေါက်တဲ့အတွက် Sony အတွက်ဒုက္ခဖြစ်စေခဲ့ပါတယ်စတင်မလာတော့က Home Depot စတိုးဆိုင်ကြီးအနေနဲ့သူ့ရဲ့ပတ်စံရှင်းတဲ့ဆက်တွေ၅လကြာဖောက်ထွင်းခံရပြီးဈေးဝယ်သူတန်ပေါင်းများစွာရဲ့အချက်လက်တွေခိုးယူခံရတယ်လို့ကြေညာပါတယ်။အဲ့ဒီအဖြစ်မတိုင်ခင်ကလည်း Target စတိုးဆိုင်တွေမှာလည်းဈေးဝယ်သူတွေကိုဥတီတဲ့အလားတူတိုက်ခိုက်မှုမျိုးဖြစ်ခဲ့ပါတယ်။လုံခြုံရေးချိုးဖောက်ခံရမှုတစ်ခုစီကမတူညီပေမဲ့အခုလိုဒီဇိုင်းမတ်မတ်ဖောက်ထွင်းမှုတွေဟာဥတီချက်ရှိပြီးအများသောအားဖြင့်ဆိုင်ကဝန်ထမ်းတွေကိုအာယုံဆိုင်လှုပ်ဆောင်နေတယ်လို့ Blue Coat လုံခြုံရေးကုမ္ပဏီကကြွမ်းကျင်သူ Hughes Thompson ကပြောပါတယ် People like system administrators and then going online ဆနစ်တစ်ခုလုံးကိုကြီးကြပ်ရသူလူမျိုးတွေရဲ့လူမှုကွန်ရက်တွေမှာသူတို့တွေဘယ်လိုစားတောက်ဆိုင်မျိုးခြိုက်တယ်လဲဘယ်အသင်းကိုအားပေးတယ်လဲလိုက်စုံစမ်းပြီးတငယ်ချင်းလိုလှုပ်ဖော်ကံပဲလူကပို့လိုက်တဲ့ email ပုံစံမျိုးဖြစ်အောင်တေချာရေးပြီးပို့ကြပါတယ်အဲ့ဒီ email ကိုလက်ခံရရှိသူကပါတဲ့ link ကိုနှိပ်မိပြီး virus ကိုသွင်းမိတယ်လို့ဖြစ်သွားစေပါတယ် blue coat နဲ့ sidehop လို့လုံခြုံရေးကုမ္ပဏီကအခုလို computer တိုက်ခိုက်မှုဘလို့ဖြစ်တယ်လဲဆိုတာနဲ့တိုက်ခိုက်မှုမဖြစ်အောင်ကာကွယ်ဖို့ကုမ္ပဏီကြီးတွေနဲ့ပူးပေါင်းလှုပ်ဆောင်နေပါတယ်အခုခေတ် hacker တွေကအဖွဲ့အစည်းတွေနဲ့လှုပ်ဆောင်နေကြပြီးစိတ်ရှည်ကြပါတယ်လို့ sidehop ပူးတွဲတည်ထောင်သူ farming gong ကပြောပါတယ်သူတို့ရှိမှာ300ကရိယာတွေအများကြီးပါတယ်တိုက်ခိုက်နည်းတွေကိုလည်းအစင်းသစ်စီမံထားပြီးအလွယ်တကူသုံးလို့ရအောင်လုပ်ထားပါတယ်လို့ပြောသွားတာပါဒါရီအလုံးဟာစီးပွားဖြစ်ဟက်ဖို့အတွက်လုပ်ထားတာလို့သူကပြောပါတယ်အွန်လိုင်းရောင်းဝယ်မှုတွေဟာဒေါ်လာ 1.5 ထရီလီယံအထိရှိလာပြီးလုံခြုံရေးချိုးဖောက်ခံရမှုတွေကြောင့်ဈေးဝယ်သူတွေစိုးရိမ်လာကြပါတယ် PayPal လိုမျိုးအွန်လိုင်းငွေချေတဲ့စနစ်ကတော့စားသုံးသူတွေကိုအင်တာနက်မှာဈေးဝယ်ရေးလုံခြုံစိတ်ချဖို့ကူညီနေတယ်လို့PayPal လုံခြုံရေးလုပ်ကိုင်သူ Andy Steingruber ကပြောပါတယ်ကျွန်တော်လက်ရှိလုပ်နေတဲ့အလုပ်ကြောင့်ရယ်နောက်ပြီးတော့အခုလက်ရှိအချို့ကုမ္ပဏီတွေကပြင်ဆင်လုပ်ဆောင်ပုံအနာဂတ်ကာကွယ်ရေးအတွက်ပြင်ဆင်ထားနေပုံနဲ့ဤပညာတီထွင်ဆန်းသက်မှုတွေကြောင့်စားသုံးသူနဲ့ကုမ္ပဏီပို့ပြီးတော့ဘေးကင်းလာစေတဲ့အတွက်ကျွန်တော်ကတော့ခြေနေတွေအားလုံးကိုအကောင်းမြင်ပါတယ် PayPal ကတော့ချင်းဝင်လိုက်နာတဲ့ hacker တွေနဲ့ပူးပေါင်းပြီးသူ့ရဲ့စနစ်မှာဘာဟာကွက်တွေရှိနေတယ်လဲဆိုတာကိုအဖြေရှာပါတယ်ပြီးခဲ့တဲ့နှစ်ကသူစနစ်ရဲ့အားနည်းချက်ကိုထောက်ပြခဲ့တဲ့အီဂျစ်ကအင်ဂျင်နီယာကိုဒေါ်လာ1000ချီးမြှင့်ခဲ့ပါတယ်။ကျွမ်းကျင်သူတွေအားလုံးကတော့စားသုံးသူတွေအနေနဲ့လုံခြုံရေးဆော့ဖ်ဝဲတွေကိုအမြဲအဆင့်မြှင့်ထားပြီးလျှို့ဝှက်နံပါတ်တွေနဲ့ကိုယ်ရေးအချက်လက်တွေကိုလုံခြုံအောင်တင်ထားရင်ကာကွယ်နိုင်ပေမဲ့စီးပွားရေးလုပ်ငန်းတွေအနေနဲ့ကတော့အဆင့်မြှင့်လာတဲ့ဟက်ကာတွေရန်ကကာကွယ်ဖို့သူတို့ရဲ့လုံခြုံရေးကိုနှစတိုးလှုပ်ဆောင်ရမယ်လို့ပြောပါတယ်ခင်ဗျာ။လျက်စစ်တာထုတ်ပေးတဲ့ဘောလုံးကွင်းတစ်ကွင်းကိုဘရာဇီးနိုင်ငံမှာစမ်းသပ်တည်ထွင်လိုက်ပြီးဘရာဇီးနိုင်ငံသားလူငယ်တွေအဲ့ဒီဘောလုံးကွင်းမှာစကားစားနေကြပါပြီ။ကလေးတွေပြေးလွှားဆော့ကစားရင်ရလာတဲ့စွမ်းအင်ကိုသုံးပြီးတော့လျက်စစ်တာထုတ်ပေးတာပါ။ရီယိုဒီဂျနေရိုမှာရှိတဲ့ The Morro da Mineira စင်ရသားရက်ကွက်အလဲကကွင်းဟောင်းကို2014ခုနှစ်ဇွန်လမှာပြန်ပြုတ်ပြင်ပြီး The Royal Dutch Shell Company ရဲ့
Live Wire Program စီစဉ်ရလျှက်စစ်တာထုတ်လုပ်ဖို့စံတက်လိုက်တာပါ။ကစားကွင်းထဲကကြောက်ပြားတွေတည်ငြိမ်ဖို့အတွက် Rubber အပိုင်းအစတွေဖြည့်ထားသလိုမျက်ခင်းအတုလည်းခင်းထားပါတယ်။ကြောက်ပြားထဲမှာလျှက်စစ်ထုတ်ပေးနိုင်တဲ့မော်တာနဲ့ဆက်သွားလေးတွေတက်ဆင်ထားပြီး250 Watt LED မီးကြောင့်ညဘက်လည်းကစားလို့ရပါတယ်။စနေတနေ့ကနေပိတ်ရက်တွေမှာစက်တိုက်ကစားပြီးရလာတဲ့လျှက်စစ်ကိုဘက်ထရီထဲမှာတင်ထားပြီးတော့ဂျားရက်တွေမှာကစားလို့ရအောင်လည်းလုပ်ပြထားပါတယ်။ပြစ်တင်စုတီထွင်ကုမ္ပဏီ Pave Gen ကထုတ်လုပ်တာဖြစ်ပြီးကြောက်ပြားတွေကိုဝါယာကြိုးတွေရေစီးမြောင်းစနစ်တွေဆက်သွယ်ထားပါတယ်။ကစားသူနဲတဲ့နေတွေမှာလည်းလျှက်စစ်ထုတ်နိုင်မှုနေအောင်ကြီးစွမ်းအင်သွုံဆိုလာပြားတွေတက်ထားပါတယ်။အခုလိုလျှက်စစ်ထုတ်ပေးနိုင်တဲ့ကြောက်ပြားတွေကိုအများပြည်သူသွားလာတဲ့နေရာအချို့မှာတက်ဆင်ထားပြီးတော့ဘလုံးကင်းထဲမှာတက်ဆင်တာကဒါပထမဦးဆုံးဖြစ်ပါတယ်ခင်ဗျာ။VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်ကိုမြန်မာစံတော်ချိန်နေ့စဉ်ည9:00နာရီတိုင်းမှာ Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်။နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေ၊မျက်မှောက်ရေးရာ၊အားကစားနဲ့ကျန်းမာရေး၊သိပ္ပံဉာဏ်ပညာ၊ဂီတအမြင့်ပညာ၊ဖျော်ဖြေရေးနဲ့အင်္ဂလိပ်စာသင်ခန်းစာတွေကိုရှုစားကြရမှာပါ။ဒါ့အပြင်တစ်ပတ်အတွင်းထူးခြားတဲ့သတင်းတွေကိုစနစ်တနင်္ဂနွေမှာထုတ်လွှင့်နေတဲ့ရုပ်မြင်သံကြား Magazine အစီအစဉ်မှာပြန်လည်တင်ဆက်ပေးနေပါတယ်။ရုပ်မြင့်တန်ကြားအစီအစဉ်တွေကို Asia Set 7 Jodu ကနေထုတ်လွှင့်နေတာပါ။ဖော်ပြပါ Jodu စလောင်းအချက်လက်တွေအတိုင်းနေရာမရွေးဖမ်းယူကြည့်ရှုနိုင်ပါတယ်။အစီအစဉ်တွေကိုနေပိုင်းရောညပိုင်းမှာပါအချိန်ချင်းပြန်လည်ထုတ်လွှင့်ပေးနေပြီးဝေဖန်အကြံပေးမယ်ဆိုရင် burmese@voanews.com email ကိုပေးပို့နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ရုပ်မြင့်တန်ကြားအစီအစဉ်တွေကိုရှုစားအားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင်။အခုနောက်ဆုံးရတဲ့သတင်းအရပြင်သစ်နိုင်ငံမှာသတင်းစာတိုက်တစ်ခုကိုခေါင်းဆိုးအနဲ့ဝှက်ထားတဲ့တရင်သမားတွေကဝင်ပစ်တာကြောင့်အနည်းဆုံးလူ၁၁ယောက်သေဆုံးသွားတယ်လို့ပြင်သစ်ရဲတပ်ဖွဲ့ကပြောပါတယ်။ Shelly Abdul ခေါ်သတင်းစာဟာအရင်ကတမန်တော်မိုဟာမက်ကိုတရော်လောင်ပြောင်ထားတဲ့ကာတွန်းပုံကိုဖော်ပြဘူးတဲ့သတင်းစာပါ။အနည်းဆုံးတခြားလူ၁၀ယောက်လောက်လည်းထိခိုက်ဒဏ်ရာရသွားပါတယ်။ပြင်သစ်သမ္မတ François Hollande ကတော့တိုက်ခိုက်ခံရတဲ့နေရာစီသွားရောက်ပြီးဒီတိုက်ခိုက်မှုဟာအကြမ်းဖက်သမားတွေရဲ့တိုက်ခိုက်မှုဖြစ်တယ်လို့အခိုင်အမာပြောပါတယ်။ဒီနေ့နိုင်ငံထဲမှာလူညုံရေးကိုအမြင့်ဆုံးအဆင့်ထိသတ်မှတ်ထားပါရခင်ဗျာ။အင်ဒိုနီးရှားနိုင်ငံဂျာဗာပင်လယ်ပြင်တွင်ဒီဇင်ဘာလ28ရက်နေ့ကပြတ်ကျသွားတဲ့ Air Asia လေကြောင်းအမှတ် 8531 ရဲ့လေယာဉ်အမိပိုင်းကိုတွေ့ပြီလို့အင်ဒိုနီးရှားရှာဖွေရေးနဲ့ကယ်ဆယ်ရေးအဖွဲ့တာဝန်ရှိသူတွေကပြောပါတယ်။ Black Box လို့ခေါ်တဲ့လေယာဉ်ပျံသန်းမှုမှတ်တမ်းတင်ကြိယာပါတဲ့လေယာဉ်အမိပိုင်းကိုတွေ့ပြီဖြစ်တဲ့ကြောင်းအင်ဒိုနီးရှားရှာဖွေရေးနဲ့ကယ်ဆယ်ရေးအေဂျင်စီအကြီးအကဲကသတင်းထုတ်တွေကိုဒီကနေ့ပြောတာပါ။လေယာဉ်ပျက်ကိုနေရာတိုးချက်ရှာဖွေမဲ့ကြောင်းအင်္ဂါနေ့မှာပြောပြီးလေယာဉ်ရဲ့အရေးပါတဲ့အစိပ်ပိုင်းကိုတွေ့တဲ့ကြောင်းသတင်းထုတ်ပြန်တာပါ။ကချင်ပြည်နယ်အတွင်းမှာတရားမဝင်တစ်ခိုးထုတ်နေတဲ့တဖက်နိုင်ငံသားတွေနဲ့မော်တော်ယာဉ်တွေတစ်လုံးတွေကိုအစိုးရစစ်တပ်ကဖမ်းထားတယ်လို့သတင်းထုတ်ပြန်ပါတယ်။အစိုးရသတင်းမှာတဖက်နိုင်ငံသားလို့ပဲဖော်ပြထားပြီးဘယ်နိုင်ငံသားဆိုတာတိတိကျကျမပြောပေမဲ့ဒေသခံတွေကတော့တရုတ်နိုင်ငံသားတွေလို့ဆိုကြပါတယ်။မြန်မာနိုင်ငံသားအမျိုးသားအမျိုးသမီးအယောက်20နဲ့တဖက်နိုင်ငံသားအမျိုးသားအမျိုးသမီး119ဦးတို့နဲ့အတူတစ်ပါတဲ့မော်တော်ယာဉ်14စီးအပါအဝင်မတော်ရင်မျိုးမျိုး482စီးကိုဖမ်းဆီးရမိထားတယ်လို့ဒီကနေ့ထုတ်သတင်းစာတွေမှာဖော်ပြထားပါဗျ။နိုင်ဂျီးရီးယားနိုင်ငံမှာရေနံတွေကြောင့်ဘေးဒဏ်သင့်ရသူတွေကိုတော်ဝင် Dutch Shell ကုမ္ပဏီခွဲတစ်ခုကယောက်ျေးပေးလိုက်ပြီးအဲ့ဒါဟာအများဆုံးယောက်ျေးပေးကြည်အေးသဘောတူညီချက်လို့ယူဆကြပါတယ်။နိုင်ဂျီးရီးယားတောင်ပိုင်းဘူဒိုမျိုးကလူပေါင်း1000ခွဲကျော်ကိုတစ်ယောက်ကိုဒေါ်လာ3000ကျော်ယောက်ျေးပေးဖို့ Shell ကဒီကနေ့သဘောတူလိုက်တာပါ။2008ခုနှစ်ကနိုင်ဂျီးရီးယားမြေဝမ်းဒေသမှာရေနံယူဖိတ်ထွက်ခဲ့တဲ့ဖြစ်ရပ်နှစ်ခုတွင်အခုလိုမျိုး Shell ကုမ္ပဏီကအမြင့်ဆုံးယော်ကြေးပေးတာဖြစ်ပါတယ်။ဒုံးကျည်ထိပ်ဖူးမှတတ်နိုင်လောက်တဲ့အထိသေးငယ်တဲ့နျူကလ িয়ার လက်နက်ထုတ်လုပ်တဲ့နည်းပညာကိုမြောက်ကိုရီးယားကရသွားပြီးအရေးပါတဲ့အဆင့်အထိရောက်သွားပုံရပြီလို့တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကပြောလိုက်ပါတယ်။အဲ့ဒီစွမ်းရည်ကိုမြောက်ကိုရီးယားဘက်ကအခုအချိန်ထိတော့ထုတ်မပြသေးဘူးလို့ဆိုပြီးအင်္ဂါနေ့မှာပဲအဲ့ဒီသတင်းကိုတောင်ကိုရီးယားနိုင်ငံသားရဲ့ဝန်ကြီးဌာနကကြေညာတာပါအမေရိကန်ပြည်ထောင်စုအထိရောက်နိုင်တဲ့ဒုံးကျည်တွေထုတ်လုပ်တဲ့စွမ်းရည်မျိုးမြောက်ကိုရီးယားမှာရှိတယ်လို့လည်းအများကယူဆထားကြပါတယ်ခင်ဗျာဒီကနေ့ညနေအတွက် VOA TV သတင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်တို့ VOA TV စီစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်တစ်ခုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်တစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ